Chimbine, Hakara, Tatalanja, Mashire, Timmy, Changu Drago, Autobala, Nasatian, Nilabanga, Chimu that Usi and Avene, Chinkaway, where Siria Duga, Minecraft, Chassi Gajabare. Eri Draha, Hakagani, Tandalangu, Lare, Lamoma, Tishi Navy, Leshi Chema, Amyabidu, Tombu Niram Hobe, Siyapua, Ya, Chaja, Jani Raja, Sikosi, Topa, when ye, Chitaya, Lanyango, now Nizi would. Kulu Piazia, Pedelo, Chimu that Usi and Eve, Boyso, which she do, Slight Taniga, Suvare. สกายไทม์ตะวีก็ไม่เต็มละแหละทีสิกองสิเนี่ยปฏิกาฮาๆดีกว่าบ่เจ้าย่องได้ล่ะဖြစ်တယ်အဲ့ဒါကိုထန်တရန်တဲ့ကျွန်တော်တို့ဗစ်တိုးရီးယားစခန်းကိုစစ်တိုးဖို့ကနေထားမှာရှိနေတယ်ဆိုတော့ကျွန်တော်တို့ကအဲ့ဒီထန်တရန်ရောက်ပြီတရားကိုကျွန်တော်တို့ကဟိုပူပေါင်းတပ်ဖို့တွေကပေါက်ခွင့်ပြစ်ချက်စီပြလိုက်တာပေါ့ လက်ရှိအနေထားအရဟာကကနေထွက်လာတဲ့စစ်ကြောင်းဟာထန်းလန်းကိုအရောက်သွားနိုင်မှုအတွက်ဖြက်စီးခံရတဲ့တရားကိုပြင်ဆင်နေတယ်လို့သိရပြီးလေကြောင်းကနေချက်လက်ရင်းနဲ့နှစ်ကြိမ်သုံးကြိမ်ပြောင်းဝဲနေတယ်လို့လည်းစလိုက်ထက်နေကဆိုပါတယ်အခုချိုးပြက်ခံရတဲ့တင်းမြစ်ချောင်းကိုတရားဟာစီးရရရေးပါတဲ့အတွက်ကြောင့်စစ်အင်ဂျင်နီယာတပ်တွေကိုပါခေါ်ပြီးစစ်ကောင်စီဘက်ကမဖြစ်မနေပြင်ဆင်သွားမှာဖြစ
ဟာခါနဲ့ထန်လန်မျိုးဟာမိုင်းနှစ်ဆယ်ကျော်ကွာဝေးပြီးမိုင်းခွဲဖြစ်စည်းခံရတဲ့တင်းမြစ်ချောင်းဦးဒရာဆိုရင်ဟာခါမျိုးကနေ၅မိုင်ကျော်အကွာလောက်မှာတည်ရှိပါတယ်။ ချင်းပြည်နယ်အတွင်းစစ်ကောင်စီတပ်တွေဟာတန်ကြပ်ကရင်းနှီးအပါအဝင်အလုံးရင်းနဲ့ထိုးစစ်ဆင်ဝင်ရောက်လာနေတာဖြစ်ပြီးသူတို့စစ်ကြောင်းတွားရလက်တလျှောက်ကရွာတွေဖျားကြောင်းတွေကိုလက်နက်ကြီးလက်နက်ငယ်တွေနဲ့ပစ်ခတ်ပြီးမိချို့ဖျက်ဆီးတာတွေကိုပြုလုပ်ခဲ့ပါတယ်ခင်ဗျာ။